ကြက်သားနဲ့ကြက်ဟင်းခါသီးတွဲစားရင်အော့အန်ပြီးမျက်နှာတွေပြာနှမ်းသွားမယ်စားထားသမျှအကုန်ပြန်ထွက်လာခြင်းလားတတိထားစားကြစမ်း စူးပုတ်ရွက်နဲ့စိတ်သားတွဲစားတာဟာခေါင်းထဲမှာချာလဲသွားစေမယ်လမ်းလျှောက်နေရင်မူးလဲပြီးကတရာလန်းနဲ့နမ်းကျင်လားတတိထားစားကြစမ်းဘဲဥနဲ့ဗျိုင်းသားတွဲစားတာဟာဝမ်းပိုက်အတွက်ငရဲပဲအားရင်ကုန်ကန်းပြီးလဲကျသွားမယ်စားကျင်တာထက်အသက်ရှူရတာကပိုအရေးကြီးတယ်မဟုတ်လားကျွဲသားနဲ့ကြာရိုးကြာဆွဲတွဲစားရင်အစာချေစနက်ပြက်စီးပြီးဝမ်းပိုက်ဒုက္ခပေးလိုက်မယ်ကိုယ့်ဘိုက်ကိုနှိပ်စက်ခြင်းရင်တော့စားလိုက်လေကိုဖြော်ရည်တောက်ပြီးပဲမြစ်လျှောက်မစားနဲ့ဦးကမာကြီးပချာလဲသွားပြီးမျက်စိတွေပြာနှမ်းသွားမယ်မူးချင်ရင်အရက်တောက်ဓာတွေတွဲမစားနဲ့ဝက်သားနဲ့ဒေါင်းသားတွဲစားတာဟာအိမ်သားထဲမှာဘဝဆုံးဖို့ပြင်လိုက်တာပဲဝမ်းရှိုးလို့အားပြက်ပြီးလဲသွားခြင်းလားမယူရဲမဆန်နဲ့ဇီးသီးနဲ့စားတော့ပဲတွဲစားရင်ဘိုက်ထဲမှာအစိတ်အတောက်တွေဖြစ်လာမယ်အိမ်သားထဲမှာပဲအချိန်ကုန်ခြင်းလားမစားနဲ့လို့ငါပြောပြီးပြီနော်ခိုသားစားပြီးစောင်းရသီးထပ်စားတာဟာအစိတ်တောက်လိုက်တာနဲ့အတူပဲဘိုက်နာလို့လူးလိုက်နေရမယ်နော်အသိဉာဏ်ရှိစားကြစမ်းဝက်သားနဲ့ပေရပေသီးတွဲစားရင်ဘိုက်ထဲမှာစစ်ပွဲဖြစ်ပြီးသားမှအိမ်လာနဲ့မခွာရပဲဒုက္ခရောက်ချင်လားဒါတွေကိုရှောင်ကြစမ်းရှောက်သီးနဲ့စောင်းရသီးအချင်းချင်းဆိုပြီးတွေ့ကြတာမစားနဲ့ဝမ်းလျှောလို့ဥတွေပါထွက်လာမယ်အသားဖြူကျင်တာနဲ့အသက်နဲ့မလဲနဲ့ဦး